မြန်မာပြည်သူတွေလုတ်ပေးနေတယ်ဆိုတာကုံသွားပြီတကယ်လုံးအောင်ဘယ်သူတွေလဲအစိုးရဖြစ်သွားတယ်ပြည်သူတွေလုတ်ပေးနေတယ်ဆိုတာကုံသွားပြီပြည်သူတွေလုတ်ပေးနေတာဒါပဲနိုင်ငံတကာလုတ်ပေးနေတာဒါပဲကုန်ပြီပြီးသွားပြီပြီးသွားအစိုးရဘာလုပ်အောင်လဲနံပါတ်1စီယုံရေနံပါတ်2စီယုံရေနံပါတ်3စီယုံရေလုပ်ရတော့မှာအစီယုံရေမလုပ်ဘဲနဲ့ခင်ဗျားတို့တော်လိုက်ဘယ်လိုဆက်လုပ်မှာလဲခင်ဗျားတို့ကစီယုံရေလုပ်အောင်ပါအစိုးရစီယုံရင်မလုပ်ဘဲနဲ့ခင်ဗျားတို့တွန်လိုက်ဘယ်လိုဆက်လုပ်မှာလဲချိတ်ကြည့်မယ်ကဘယ်သူလဲမသိဘူးစေနာရှင်ရဲရင်โอเคချိတ်ကြည့်မယ်ခင်ဗျားတို့ကစီယုံရင်လုပ်ခင်ဗျားတို့ကစီယုံရင်မလုပ်ဘဲနဲ့စောက်ပြဒနာတွေပဲထိုင်ပြောနေလို့ဒီတွန်လိုက်မှနိုင်ဘူးဒီတွန်လိုက်စောက်ပြဒနာတက်မှာအောက်ထင်မှာစောက်ပြဒနာတက်မှာဆန်တော့စေနာရှင်ရဲရင်ဆိုတာမသိဘူးနော်ငါမသိဘူးနော်ငါဆန်တော့စောက်ပြဒနာတက်မှာခင်ဗျားတို့စီယုံကြီးလုံးအောင်တော်လန်ကြီးကတော်လန်ကြီးရဲ့ basic ကစီယုံကြီးတော်လန်ကြီးရဲ့ basic ကစီယုံကြီးဆိုတော့မသိပဲနဲ့စောက်ပြဒနာကြီးပဲ line ပေါ်တက်ဆဲနေလို့တော့ခင်ဗျားတို့ဗျာအဆိုင်တလဲရောတိရလားအဆိုင်တလဲဖြစ်ကုန်မှာအကောင်လုံးလို့နိအဖြူနီလေးတွေခေါင်းစီမှာပတ်ရမယ်အနေထားရောက်သွားမယ်နတ်တွေဖြစ်ကုန်မယ်အကောင်လုံးအော်နတ်တွေဖြစ်ကုန်နေမယ်အုံဒီလေးမှာလေအဖြူရဲ့အနီရဲ့တိရလားပွာလေးနဲ့လေကြောက်ရင်မတော့မရှိဘူးကျောက်ကအဖြူနေလည်းမကိုးပဲဘာမှမရှိဘူးကြောက်ရင်ဖျားတဆူပဲကိုးပဲကျောက်ကဖျားတဆူပဲကိုးပဲကျွန်တော်အဲ့လိုလိုင်းကိုတက်ဆဲလို့ကအဲ့လိုအုံးသီးမှလေကျန်တာအုံးသီးမှအဖြူလေးရဲ့အနီလေးရလေပြစ်ကုန်လိမ့်မယ်ခင်ဗျားတို့စေနာနဲ့ပြောတာခင်ဗျားတို့ချစ်လို့ပြောတာခင်ဗျားတို့ချစ်လို့ပြောနေတာအားလုံးပါကျုပ်ဆောင်းရမ်းချောနေလားမသိဘူးလေဆောင်းရမ်းချောရမှာတော့じゃあဘာညာဖြစ်ကုန်ပါဆိုလို့ကျုပ်အများကြီးတော့မပြောတော့ဘူးသိရလားဆောင်းရမ်းစဲနဲ့ကောင်းဆောင်းရမ်းစဲနဲ့ကောင်းဆောင်းရမ်းစဲရဲ့ကောင်းစဲရဲ့โอเคကောင်းဆောင်းရမ်းစဲနဲ့ကောင်းဆောင်းရမ်းစဲရဲ့ကောင်းဆောင်းရမ်းစဲရဲ့စေနာနဲ့ပြောတာစေနာနဲ့ပြောတာချစ်လို့ပြောတာ NUG ကိုတော်လန်ရေးမှာတော်လန်ရေးမှာတော်လန်ရေးလို့လုပ်ရမယ်ခင်ဗျားတို့ NUG အစိုးရကအခုမှတော်လန်ရေးလုပ်တာကျုပ်တို့ကတော်လန်ရေးကိုမွေးတဲ့ရလုတ်လာလို့ပြောလို့ရခင်များတို့အန်ယူကြီးအန်နေဒီမပြက်ခင်တည်းကတို့တော့ဒေါ်လာရေးလုတ်လာဒေါ်လာအကြောင်းကိုကောင်းကောင်းသိတယ်အဲ့တော့ခင်များတို့ဒေါ်လာရေးကိုဒေါ်လာရေးလို့လုတ်ပါတိပိစကားဖတ်ပြောမယ်ခင်ဗျားတို့ဘုန်းကြီးတွေကပါတော့မယ်အနေထားတော့ဖြစ်ပြီโอเคဘုန်းကြီးမမဟုတ်ဘူးเนาะဒါနိုင်ငံရေးစကားပြောမှာဘာသာရေးမဟုတ်ဘူးဝါမစူထားတဲ့เจ้าမှာကထိန်လာခင်းဖို့ခင်ဗျားတို့မစင်စားနဲ့
ဝါမဆူထားတဲ့ကြောင်းမှာဝါဆူတန်ကမရှိတဲ့ကြောင်းမှာကထင်ခင်းမှုခမရတို့မစင်းသားပါလေကထင်ခင်းလို့မရဘူးခမရတို့ကထင်ခင်းရင်ကျေးဇူးပြုရဝါလာဆူပေးပါခမရတို့ကထင်ခင်းရင်ကျေးဇူးပြု၍အဲ့ဒီကြောင်းမှာဝါလာဆူပေးပါစေနာနဲ့ပြောတာခမရတို့ခမရတို့ချက်လို့ပြောတာဝါကျွတ်မှာကထင်ခင်းပြီးဗရေသဘင်မသွားမယ်ဆောက်ချုံမျိုးတော့ခင်ဗျားတို့မချိုးပါနဲ့ဒါတို့ပါဗျအဲ့ comment ကျွန်တော်တွေးလိုက်တယ်တို့ပါဗျကျွန်တော်မပြောတော့ကျွန်တော်နာမည်တော့တက်ပြီးမပြောကျွန်တော်ပေးထားတဲ့နာမည်လေကျွန်တော်ပေးထားတဲ့နာမည်ဆိုတော့ပြောကျွန်တော် okay ခင်ဗျားတို့ကထင်ခင်းရင်ခင်ဗျားတို့ကထင်ခင်းရင်ကျေးဇူးပြုရခင်ဗျားတို့ဝါလာဆုပေးပါကျွန်တော်အဲ့လောက်ပဲပြောချင်တယ်ခင်ဗျားတို့ okay ဒီလောက်ဆိုရင်ခင်ဗျားတို့ ground လို့ဗျာခင်ဗျားတို့လည်းသတင်းကြုံပါဗျာအမှတ်တရ ground လို့နေဦးဗျာကျုပ်စီမှာ ground ဆရာဆိုလို့နေဦးဗျာcopy you လို့ဖြစ်မှာသလိုကျောက်လည်းမလုပ်ချင်ဘူးအဲ့နာမည်မလုပ်နဲ့တော့အဲ့နာမည် quality ရှိတယ်အာကျွန်တော်လုပ်လိုက်တာအကုန်လုံးတကဘာလုံးကအဲ့လိုနာမည်ခေါ်လို့ကျွန်တော်ကတောက်ကြီးပြောတာကျွန်တော်ကတောက်ကြီးပြောတာ live ပေါ်မှာတောက်ကြီးပြောတာခင်ဗျားတို့လက်ခံရင်လက်ခံလက်မခံရင်လည်းတနာမရှိဘူးဘလို့တောက်လဲတိလားဘလို့တောက်လဲတိလားပြောင်းလို့ခင်ဗျားတို့ဟောလို့တောက်တာအဲ့လိုကတ်လိုက်ဆွဲပြီးတောက်တာတိလားတဝက်ကုန်ပါပြီဟောအဲ့လိုကတ်လိုက်တောက်ပြီးရောပြောတာရှင်းရောကျောက်ပစံနဲ့ကျောက်တောက်တာဟောနေရမနေ့ကဟိုနေ့ကမဟုတ်မနေ့ကဖြစ်သွားတဲ့ကိစ္စဂုံစားတဲ့တလားဂုံစားတဲ့ခမင်းကျော်ကိစ္စမင်းတို့လည်းမဆိုင်ဘူးမိုးရင်ကကိစ္စမင်းတို့လည်းမဆိုင်ဘူးမင်းတို့လည်းမဆိုင်ဘူးကြောက်ပြောလိုက်ဦးမယ်မနေ့ကကိစ္စမင်းတို့လည်းမဆိုင်ဘူးအမချောင်းနဲ့အဆမ်ချောင်းနဲ့ကိုရောနဲ့ကိုလိုကိုလိုမင်းတို့ကိစ္စမဟုတ်ငါတို့ကိုလိုကိုလုံးနေမင်းတို့ကိစ္စမဟုတ်ငါတို့ကိစ္စငါတို့ကငါတို့လုံးနေမသိနေဘူးလားမင်းတို့အစိုးရဖြစ်တဲ့အချိန်ကျရင်ငါမင်းတို့အစိုးရစီမှာငါတရားရုံးလာတက်မယ်မင်းတို့အစိုးရစီမှာငါတရားရုံးလာတက်မယ် okay ဘယ်တော့ငါတရားဆွဲလိုက်အဲ့အချိန်ကျငါလာတက်မယ်ကွာဒီခွဲတွေစီမှာတော့ငါတရားရုံးမတက်နိုင်ဘူးဒီခွဲတွေလက်ထဲမှာငါတရားရုံးမတက်နိုင်ဘူးမင်းတို့လက်ထဲမှာငါတရားရုံးလာတက်မယ်ငါ့ကိုတိကြတရားစီအဲ့ဆန်ကြမင်းတို့စောက်ပြစ်တွေလည်းငါပြောမှာမင်းတို့စောက်ပြစ်တွေလည်းငါပြောမှာနော်မင်းတို့စောက်ပြစ်တွေလည်းငါရှင်းနေလည်းလာပြီးရှင်းဆိုင်ပါငါ့ဦးတက်တရားဆွဲရှင်းလားအန်ယူဂျီမှားတယ်လို့ငါတစ်လုံးမပြောဘူးဒါမှမဟုတ်ငါအန်ယူထောက်တယ်ငါအန်ဒီတော့ခံလက်ခံကြိုးစိုးတယ်ကောင်းစီရှင်လို့ပြောနေတာချစ်လို့ပြောတာပါအန်ယူဂျီယာ
အင်ဂျီကိုချက်လို့ပြောနေတာအင်ဂျီကိုချက်လို့ပြောနေတာအင်ဂျီကိုချက်လို့ပြောနေတာအင်ဂျီကိုဖျက်ဆီးခြင်းလို့ပြောနေတာအင်ဂျီကိုကောင်းစေခြင်းလို့ပြောနေတာအင်ဂျီကိုတိုးတက်စေခြင်းလို့ကောင်းစေခြင်းလို့ဖျက်ဆီးခြင်းလို့ပြောနေတာဒီအချိန်မှာတော့ငါတရားဥပဒေမတတ်နိုင်ဘူးခွေးတွေလက်ထက်မှာတော့ငါအတိတ်မခံနိုင်ဘူးအန်ယူဂျီအစိုးရကငါ့ကိုတရားစီရင်မယ်ဆိုရင်နိုင်အောင်တိုက်ငါတရားစီရင်လက်ခံမယ်ငါလာခဲ့ရှင်းအခုငါပြောနေတဲ့စကားတွေနိုင်အောင်တိုက်မင်းတို့အန်ယူဂျီအစိုးရနိုင်အောင်တိုက်နိုင်အောင်ငါစူးစမ်းနေတယ်။အန်ယူဂျီစူးရနိုင်မှုအတွက်ငါစူးစမ်းနေ။ငါလုပ်ပေးနေ။နိုင်အောင်တဲ့။နိုင်မှုအတွက်ပဲပြော။နိုင်မှုအတွက်ပဲလုပ်။တခုတော့ပြောမယ်။အဲ့ဒါဘာလဲဆိုအရင်အရေးကြီး။စီလုံးကြီးစီလုံးကြီးကိုပဲပြောပါ။သွေးကွဲစီမဲ့စကားမျိုးမပြောပါနဲ့မလုပ်ပါနဲ့စီယုံကြီးနဲ့စီလုံးကြီးကိုပဲအဓိကထားပြီးလောက်ကြဆမ်းပါအဓိကလောက်ပါစီယုံကြီးနဲ့စီလုံးကြီးပဲခင်ဗျားတို့ foundation အဲ့ဒီဟာတွေပတ်စံဝိမဲ့ထားဆမ်းပါဗျာအဲ့ဒီဟာပြိမဲ့လိုက်ခင်ဗျားတို့ကရေချင်းချင်းနောက်ကနေပတ်စံလိုက်လာတယ်ဘာလို့လဲတဲ့ခင်ဗျားတို့အကုန်ပြန်တော့နိုင်ငံခြားကနေခင်ဗျားတို့အကုန်ပြန်တော့နိုင်ငံခြားခင်ဗျားတို့နိုင်ငံခြားကနေ UNG အစိုးရဆိုတဲ့ကောက်တွေအကုန်လုံးကျင်းတော့လာဝယ်ဆဲလို့ရကောက်လို့ခေါ်လို့ခင်ဗျားတို့ UNG အစိုးရဆိုတဲ့ပုတ်ကိုယ်တွေအကုန်လုံးပြန်တော့နိုင်ငံသားပြည်သူတွေပေးတဲ့ပတ်စံကအဲ့ဒီနိုင်ငံသားပေးတဲ့ပတ်စံနဲ့ပို့ပြီးတော့ရအောင်စုတ်တာဝယ်ယူတယ်အာမခံချက်လားတပြောင်းပဲတောက်ပြီးပြောတာဘာဖြစ်လဲဒီရတစ်စိတ်ကိုတိုက်မှာမပြနဲ့ပြတော့ကဘာဖြစ်လဲတော်ရပြီလေ။ဒီကတော်ရပြီလေကွာ။တောက်ထားပြီလေဟောဒီမှာ။ဘယ်လောက်တောက်ထားရမှာကြို။ကဲလား။ခင်ဗျားတို့ NUG အစိုးရဆိုတဲ့လူတွေ။အစိုးရကနိုင်ငံသားမှာနေတယ်။အစိုးရကနိုင်ငံသားမှာနေ။စက်ကောင်းကြီးကဘာဖြစ်လဲတွဲတိုင်းမှာစက်ကောင်းရှိတယ်ဟုတ်လားတွဲတိုင်းမှာစက်ကောင်းရှိတယ်စက်ကောင်းရနိုင်ငံသားမှာရောက်နေတယ်ပြည်သူတွေအကုန်လုံးကိုအဲ့တွဲတွန်းခိုင်းတာစက်ကောင်းမရှိတဲ့အတွဲတွန်းခိုင်းတာပြည်သူတွေတွန်းနေရကျွန်တော်တို့စက်ကောင်းမရှိဘူးပြည်သူတွေတွန်းနေရစင်စားကြည့်စမ်းပါအောင်ခင်ဗျားတို့ကျွန်တော်တွန်းနေတာစက်ကောင်းမရှိတဲ့အတွဲကြီးတွန်းနေတာစက်ကောင်းမရှိဘူးအဲ့အတွဲမှာပြည်သူတွေတွန်းနေတာစက်ကောင်းမရှိတဲ့အတွဲကိုပြည်သူတွေတွန်းနေတာစက်ကောင်းတွေအကုန်လုံးကနိုင်ငံသားမှာစက်ကောင်းတွေအကုန်လုံးနိုင်ငံသားမှာခလာကျောင်းကျလို့ပြောရအောင်ကျောင်းကအမှန်တရားအဲ့စက်ကောင်းတွေအကုန်လုံးနိုင်ငံသားမှာဟုတ်လားမဟုတ်လားခင်ဗျားတို့စင်လားကြော်ဝဲရှင်မဲနေညီမညီမလုပ်တယ်ပြည်သူတွေကိုသွားရအပြစ်မတင်နဲ့ပြည်သူတွေကိုခင်ဗျားတို့ကျဉ်းစုပြုရအပြစ်မတင်ပါနဲ့ခင်ဗျားတို့ကိုယ်တိုင်နိုင်ငံသားမှာตายရနေတာမဲဆောက်ပေါက်ကောင်နေပဲသွားကြည့်အရင်ဆုံးချုပ်ကဗီဒီယိုဖိုင်မှာရှိတဲ့မဲဆောက်ပေါက်ကောင်နေဘလို့နေရဆိုတာပြလိုက်
哎呀，这些嘛，走路，俺也走路，没表白了，够了没？啊，叫我表白，这个这是哪来表的？我讲你妈妈听哪的，家里的，他偏偏心里边得意心里，表的呀，叫我们去了。叫做啊，苏呀，撇些行路表的，俺就有几个啊，苏呀，撇些行路，刚些行路，刀些行路，皮肚的热看些行路，表的了。谁在那呢？表啥吧？俺就去。谁在那呢？表的了，俺就去。看伢路地摊啥多哎？看伢路皮皮皮皮，南安家嘛三人看不着，皮皮皮搞的，南安表搞的 ，break 楼来了，看伢路古，看伢路啊，手伢路怎么他？皮轮变规模，看伢路身上了，南安那个看见皮多阿皮数啊，哦，就皮个的 video file 嘛，表个皮多阿的，这都过了 live， 看伢路皮轮变规了。看喽，敌人变稳了，俺他妈看喵喽，手下兵嘛，彭江的江嘛，我们守稳嘞，可听听俺，可看喽，看喵喽没呀？我说了，看喵喽，面面满啥？来吧，俺啦稳你着嘞，没你有，俺哪个有不灵嘞？看喵喽，再点哪个有不灵？不要再带。好了，看下喽，这个拉手拉背了 ，OK， 哦，啊，讲完哦，哎，讲嘞，啊，讲喽，别人变我呀，讲喽，就表示现在啊，输呀，没撇队伍，来学习嘛，撇水进入表里了，完哦，现在知道表了，有里面，知道表有里，撇水进入表里了，啊，输呀，撇水进入。谁的哪呢？表啥吧？俺就去呀。OK， 好搞的，好搞的呗，对了。没路呗嘛，这一家里个俺都提的，没路俺都啥不用啥用，没路是干的，俺都等他啥嘞？俺都提的，没路俺都啥用嘞？俺都撇死去了，俺都俺就去了，啊，输也撇死去了。Hello。开我代表，俺都啊没看你表了，羡慕了。俺都俺就说话别生气了，没喽，俺都啊比我比，表家叫我们去喽，七楼代表你了，俺有去，俺有就七楼表了。这老是假的，这他妈这老是表白。OK， 啊，前一阵两个人，那 ，Hello， 这里，叫来八来，第几天叫嘛？叫来八来，八张，听到第四号叫来是了。俺有几手下嘛？那些南安家嘛，那比较大呀，那些嘛，地图里叫八了，我六八那路拉大的，阿拉俺有几妈呗？阿拉俺有几妈？阿拉俺有几妈？俺有几果然，俺有几果子来的果然，南安家嘛打压你了，没少嘛打压你了，没少，千来千买，阿妹那个阿二西阿公打压你了，阿公打压你了，阿老皮肚里嘛打压完了，拉表人，看伢喽发高喽楼来，阿高喽，拉表的那个阿高喽发高喽表来，行了，发片嘞。哎，啊喂，都叫着别少，千来千买，二是没得干嘛，阿公打压你了，比如你有么打压完了，拿表演，阿公都发高了表来 ，OK， 要不然嘛，我楼下去了，我楼里的，阿你家的嘛，拿比如，比如你楼内啥工作，
ောက်မှာလာပြီးတော့ဟိုဟာဖြစ်တယ်ဒီဟာဖြစ်တယ်လာမလုံးနဲ့ပြည်သူတွေလုံးလုံးနဲ့မင်းတို့လာခဲ့ပြည်တွင်းမင်းတို့ပြောင်းဝင်တော့လို့ပြောအကုန်ပြောပြည်တွင်းကိုမင်းတို့ပြောင်းဝင်မင်းတို့ပြည်တွင်းနေဆက်တဏီယာတော်လန်ရေးထိတ်ဦးမှာတော်လန်ရေးတောက်ဦးမှာမင်းတို့လာပြီးဥဆောင်လေတော်လန်ရေးတောက်ဦးမှာမင်းတို့လာပြီးဥဆောင်လေโอเคသူကွဲလာမဟုတ်တော့အမှန်တရားကိုပြောတာနော်ကျုပ်ပြောတာအမှန်တရားသူတို့ကြတော့ဒီမှာအေးရည်ရောပြည်သူတွေကြတော့မตายရပါနဲ့ဟုတ်တရားလားခင်ဗျားတို့တရားလားခင်ဗျားတို့တရားလားပြည်သူတွေကပွဲတွေလမ်းတွေတပင်းတွေဖျားသွားတယ်အကြောင်းသွားတယ်ပါပြန်လေတော့ဘောသူတို့ကသူတော့ဘောခမရတို့ကမှ NUG အစိုးရကြီးတခုလုံးခမရတို့ကိုခမရတို့အစိုးရလို့ပြောပြတာတော့မှနိုင်ငံเจ้าမှာตายရနေတာလေချင်းရိုင်းချင်းမိုင်းမက်ဆော့အော်စီအမေရိကန်ချက်ရီပပ်ပလက်တရားချက်ရီပပ်ပလက်နဲ့နယူးဇီလန်မပါသေးဘူးโอเคချက်နဲ့နယူးဇီလန်မပါသေးဘူးခမရတို့ตายအဲ့ဒီကိစ္စကိုခင်ဗျားတို့ကပြည်သူတွေမตายရပါနဲ့ဆိုတော့ကဲပါလေအတူတူသွားနေတော်လိုင်းရေးရောက်တယ်ကတော့သွားနေသွားနေကျုပ်တို့ပြောမယ်ပြည်သူတွေตายရနေကျုပ်ပြောမယ်ခင်ဗျားတို့ตายရနေတဲ့ကိစ္စကိုချင်းကျအနေနဲ့၃ရောက်မှထားမယ်နော်အဲ့ဒါမှရောရတယ်ရင်တကယ်လုံနေရဲ့ကျွန်တော်ဝင်ကြီးတွေရှိတယ်ကျွန်တော်လည်းသိပါတယ်ကိုရှင်လည်းစတယ်ရောရတယ်တကယ်လည်းရောရတယ်ဖြစ်နေရတာနဲ့ဒီတော်လိုင်းထဲမှာထက်ထက်ဝင်လုံနေဝင်ကြီးတွေလည်းရှိတယ်ဒါရင်လည်းကျုပ်သိများသောအားဖြစ်ကအဲ့လိုတာယာလို့ဒီစကားကိုကျုပ်တက်ပြောတာဒါနဲ့ကျောပွဲတော့ဗျာဘာဖြစ်လဲဗျာသူကตายရမตายရပြည်သူတွေခမရောက်တက်ပြောစရာအကြောင်းဘာကြောင်းမှမရှိဘူးခမရောက်တော့ตายရနေရဲ့ကိစ္စကြီးပြည်သူတွေမตายရပါနဲ့ဆိုတော့ခမရောက်ပါအကျဉ်းရင်ပြောရတယ်အာနာရှင်ကိုမကြိုက်လို့တော်လန်တာခမရောက်အာနာရှင်စောက်ချိုးပြန်ချိုးရင်ခမရတို့တော်လာမှာလို့ကျုပ်အကြိမ်ကြိမ်ပြောတာရယ်နော်အာနာရှင်ကိုမကြိုက်လို့တော်လာတာအာနာရှင်စောက်ချိုးပြန်ချိုးရင်ခမရတို့တော်လာမှာရှင်းလားတော့မသိဘူးနားလဲလားနားမလဲဘူးလားနားမလဲပြန်ပြောရတာဟောနော်အော်လိုက်ချက်ပြန်တော့တက်ခဲ့လေခုနကချက်တော့ကတော့ယူလေးပြောတာအာနာရှင်ကိုမကြိုက်လို့တော်လာလားအာနာရှင်စောက်ချိုးပြန်ချိုးလာရင်ခမားတို့တော်လာပါအမှားတာအယုံနာဒီတော်လာရေးကတော်တော်နဲ့ပြီးမှတော်လာရေးမဟုတ်ဘူးတော်တော်များများတော့တော်လာရေးအပွဲစီတော်တော်များများလက်နက်လုတ်တက်သွားပြီအာတိဟောလို့ရတော်လည်းပွဲစည်းတွေကလက်နက်တွေလုတ်တက်သွားပြီအဲ့ဒါလေးကိုခင်ဗျားတို့သိလားအချိန်မီးခင်ဗျားတို့လက်ထင်ကိုတောင်းလို့လက်ညှိုးကိုလို့ရတဲ့အနေထားရောက်သွားပြီအာတော့ပေါ့အာတော့ပေါ့တော့โอเคအလုံးဟိုပြောမဆိုမရှိခဲ့သူအော်ဝမ်မီတော့ဖော်ဗျာဝမ်မီတော့ဖော်ပြောမဆိုမရှိခဲ့ပြီရှိတော့ဗောအလုံးကတော့ပါတယ်တောင်းပါတယ်သတင်းကြောလာပြင်းနေအမိဗောတိရလားတင်းလာပြင်းနေပြီတောင်းပါတယ်ကတော့ပါတယ်ဘီယာကတ်နဲ့ကတော့ပါတယ်ဝန်ကြီးတွေအကောင်လုံးလည်းနော်ဝန်ကြီးတွေအကောင်လုံးလည်းဘီယာကတ်နဲ့ကတော့ပါတယ်တယောက်တခုယူတော့ဗျာနော်Okay, bye-bye.